အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့တောက်ကြနေမှာဒီဈေးကွက်တွေမှာငွေအများဆုံးသုံးထားတဲ့ Chelsea ကန်သွားတယ်။အားလုံးသိထားတဲ့အတိုင်းဒီပွဲကသူကျွန်တော်တို့တန်တရာပေးထားတဲ့ Mikhailo Modric ရဲ့တန်တရာ20ပေးထားတဲ့ Enzo Fernandez ရဲ့တကယ်အရေးသွေးမြင့်တဲ့ကစားသမားတွေအများကြီးနဲ့ signing တွေအားလုံးနဲ့ဘိုးလေးပိုင်ထားတဲ့ Chelsea ပေါ့လေ Grand Potter ရဲ့အသင်းကိုကျွန်တော်တို့အားလုံးကြည့်ချင်ကြတယ်။ဒီဘက်ကကျစ်လစ်မာကျော်တဲ့ organize ဖြစ်တဲ့ Fulham နဲ့ကန်ရတယ်ဒီပွဲအမှန်တမ်းပြောရင်အနောက်လန်ဒန်ဒါဘီပွဲဖြစ်တယ်ဒါပေမဲ့အခုတကယ်တမ်းကစားသွားတဲ့အခါမှာ Chelsea အနေနဲ့ဂိုးရနိုင်မဲ့ chance တွေ create ဖို့အနေနဲ့သာဘာမှထူးထူးခြားခြားမလုပ်ပြနိုင်ပထမပိုင်းမှာတည်းကဘဲတောင်ပန်က Marco Correa နဲ့ Modric ဘက်ခြမ်းတစ်ချိန်လုံးပေါက်ဒုတိယပိုင်းမှာလည်းဘာမှမလုပ်တော့နောက် Richie နဲ့တကယ်ဆိုရင်ဒီပွဲမှာပါတယ်နော်ဒါထားပါတော့ Richie ကသူ့ရဲ့ထင်ရကအခုမှပြန်ကောင်းလာတော့ step by step သွားလို့ဒုတိယပိုင်းမှာစီစားဆိုတာနဲ့လဲလိုက်ရပါမယ် Chelsea တင်းကတောင်ပန်တွေကနေခိုးပေးခိုးရနိုင်မဲ့ threat မျိုးတစ်လုံးမှမရှိဘူးပြီးတော့ Quinn လေကနေတိုက်စစ်လမ်းကြောင်းကိုဖောက်နိုင်တဲ့အလုံးမျိုးတစ်လုံးမှမရှိဘူးတချက်ကော်နာကလပ်ကလောင်ဘိုးတလုံးချပေးလို့လွတ်ထွက်သွားတဲ့အလုံးရင်နောက်စီးရဲ့အလေကြောင်းကနေလောင်ဘိုးချပေးလို့လွတ်ထွက်သွားတဲ့အလုံးကလွဲရင်ဂျန်နရီကဖူဟန်ရဲ့ထက်တီတို့ဒီဒီယိုတူရန်တို့ကိုလုံးဝမကြုံနဲ့ဆိုဒီပွဲကိုကြည့်ပြီးတော့ကျွန်တော်များ Chelsea အသင်းအနေနဲ့အခုတကယ်ဆိုရင်ဒီပွဲက match win game များတကယ်လို့သာဒီပွဲနိုင်ရင်တို့အနေနဲ့တော်တော်လေးကိုအခြေအနေကောင်းတယ်ဒါပေမဲ့အခုလက်ရှိအခြေအနေက Chelsea ကိုကြည့်ရတာက center forward စစ်စစ်ကလည်းမရှိဘူး diagonal one ပြေးမယ်တောင်းမှလည်းမရှိဘူး Thiago Silva ထောင်းကျင်နေဆိုရင်တော့ထောင်းစရာမရှိဘူး Chelsea ဘက်က chance ကိုကြည့်ရင် half chance ကြီး half chance ကြီးပထမပိုင်းမှာဒီတလုံးလွတ်ထွက်သွားတယ်ဒီအပိုင်ကန်ရတယ်တကယ်ဆိုရင် half back ပေးရတဲ့အလုံးကအပိုင်ပြဟိုဘက်ချက်ပေးလိုက်တဲ့အလုံးကိုအပိုင်ပေးရအဲ့လုံးမှာအသုံးမချဘူးအပိုင်ကန်ရတာပြပေးလိုက်တဲ့အလုံးကလည်းကောင်းတယ်အဲ့မှာလည်းတခါဇီးရပေးလိုက်တဲ့အလုံးဒါ half chance နှလုံးလောက်ရတယ်ဒါပေမဲ့ဒီပွဲလုံးကိုကြည့်ရင် Chelsea တင်းကဂိုးသွားနိုင်မဲ့ chance ကကျွန်တော် play ကနေဘာမှမရှိဘူး။ဆိုအခု Modric ကနေကျွန်တော်တို့ပထမပွဲဆိုတော့ဒီအိမ်ကွေးပထမပွဲဆိုပြောစရာရှိပေမယ့် Enzo Fernandez ရအမားလေးချိုးတွေ့ရတယ်။ဒါပေမဲ့ Enzo Fernandez နောက်ပိုင်းမှာတော်တော်လေးထိန်းထားတယ်။သူဂိုးရခံနေရှိတယ်။ဆိုအသင်းပိုင်ရှင်ကတော့ပြောထားတာပေါ့လေ။စောင့်ရည်ဈေးကွက်မှာတန်း300ကျော်လို့ရသည်နှစ်ခုပေါင်း600ကျော်သုံးထားတဲ့ချိန်ပေမယ့်ဒီသားမတွေနဲ့ချက်ချင်းကြီးရလက်ကောင်းဖို့ကိုသူမမျော်လင့်ဘူးဒီသားမတွေနဲ့ချက်ချင်းကြီးအချင်းနဲ့ကောင်းသွားဖို့ကိုမမျော်လင့်ဘူးတချို့အစောပိုင်းတုန်းကပြောထားတဲ့သတင်းဆိုရင်ဘာပြောလဲဆိုရင်ရာဒီဂုံတီဂရန်ပေါ်တာဟာချန်ပီယံလိဝင်ခွင့်မရခဲ့ရင်လေသူ့ကိုထုတ်ပယ်သွားဖို့အစီအစဉ်မရှိဘူးလို့ပြောထားတယ်ဒါပေမဲ့ဘယ်အသင်းပဲဖြစ်ဖြစ်ပြအဲ့လိုမျိုးအချင်းနဲ့မျိုးဖြစ်လာရင်ထုတ်မထုတ်ပယ်ဘူးသူ့ကိုအနာဂတ်အတွက်ရည်ရှိထားတယ်ဆိုပြောတာမှန်ပေမဲ့အခုလောလောဆယ်မှာကျွန်တော်တို့ကြည့်တဲ့အခါမှာဒီပုံစံရတိုက်စစ်ကအခုချန်ပီယံလိလူစင်းထုတ်လိုက်တယ်ဗျာအဘမင်းကိုသူတို့ထားခဲ့တယ်ဖိုဖာနာလည်းမပါတာဘူးမော်ဒရစ်ရဲ့ဂျောဖီလစ်ရဲ့တစ်ဖက်ကဒီဟာဗတ်ပဲရှိတယ်အခုကမောင်းကလည်းခြေကျတယ်တောင်မန်တွေကလည်းအရင်လိုအလုံးမလုံးနဲ့ဂိုးရဖို့ကလည်းလုံးဝမရှိအဘမင်းကလည်းသူတို့မကြိုက်ဘူးတိုက်စစ်ကလည်းဟာဗတ်ကလည်းအားမရဘူးဆိုနီးပြားကိုတော့သူတို့ကပြောထားတာပေါ့လေJanuary ကာလမှာဒီလောက်အများကြီးခေါ်ထားပေမယ့်ရလက်တီဆိုးဝါးရင်လေပြဿနာမရှိဘူးအဲ့ရလက်တီအတွက်မင်းကိုငါတို့ဘက်ကကောင်းကောင်းအခွင့်အရေးပေးအောင်မယ်ရာဒီဂုံချန်ပီယံလိမဝင်ရင်လေဒါ Chelsea အသင်းကသူ့ကိုထုတ်ပယ်ဖို့အစီအစဉ်မရှိဘူးလို့ဘိုလီကတော့ promise ပေးထားတယ်ဒါပေမဲ့လေ FFB rule ရတကယ်လို့ချန်ပီယံလိဝင်ခွင့်မရခဲ့ရင်ပတ်စံနေအများကြီးဆုံးရှုံးဖို့ဝင်ဝင်ရော့သွားရင် Chelsea ရဲ့ပြဿနာဖြစ်လာဒါဆိုရင် Chelsea ကလက်ခံပါဒါပေမဲ့အခုလောလောဆယ်ကြည်လာတော့ Grand Potter အသင်းကိုကြည်လိုက် Chelsea Fulham အသင်းရဲ့ final third ဆိုမှာတော့ထူးထူးခြားခြားဂိုးရနိုင်ဖို့ချိန်ထိန်းချောက်တဲ့အလုံးကဒီ mount တစ်လုံးပေးလိုက်လို့ Harvard တစ်ချိန်ရတဲ့တခါနောက်ဒီ Fofana တစ်ချိန်ရတဲ့ချိန်ဒါပဲရှိတယ်ဆိုတော့လက်ရှိချိန်နေက Grand Potter နဲ့အလုံးဆက်ဖြစ်ပါမလားသူတို့ပြောခဲ့သလိုမျိုးရလက်တီကိုပြဿနာမရှိဘူးဆိုတဲ့အချက်ကရောတကယ်ရောမှန်ကန်ပါမလားတကယ်တော့ဆိုးလာခဲ့ရင်ဘယ်လိုမြင်မလဲကိုမမဝင်ရောမချက်ပြကြပါလို့ချေးတူတမားတယ်ရေလိုပုံအောင်ရမြည်